တရုတ်နိုင်ငံမှာလူသိဆုံးစေနိုင်တဲ့ကိုရိုနာဗိုင်းရပ်စ် COVID-19 ကူးစက်မှုဇတိုင်မရှိတဲ့ဒုတိယမြောက်နေတောက်ကြာနေမှာကူးစက်မှုရှိကြောင်ကြီးညာနိုင်ပေမယ့်ဒီဗိုင်းရပ်စ်တိုက်ဖျက်ရေးမှာစိန်ခေါ်မှုတရေအဖြစ်ရင်ဆိုင်နေရတာကတော့ပြည်ပကပြန်လာသူတွေမှာကူးစက်သူတွေရှိနေတာပဲဖြစ်ပါတယ်တရုတ်နိုင်ငံရဲ့အခုလိုကိုရိုနာကူးစက်မှုျော့ချနိုင်တာဟာအဝင်အထွက်တွေပိတ်ထားရတဲ့ကြံကဘာနိုင်ငံတွေအတွက်မျှော်လင့်ချက်ရောင်ကြီးလေးဖြစ်သလိုဗိုင်းရပ်စ်အရေးမှာတရုတ်ရဲ့ကင်တွယ်ဖြေရှင်းမှုကိုနီးယူစရာလည်းဖြစ်နေပါတယ် coronavirus ကြောင့်သေဆုံးသူဥည်ရဟာလေတရုတ်နိုင်ငံမှာနှိကွေးစွာကြာစင်းလျက်ရှိနေပြီးအမျိုးသားကျန်းမာရေးကော်မရှင်ကတောက်ကြာနေမှာကိုရိုနာကြောင့်သေဆုံးသူ၃ဦးသာရှိတယ်လို့တရင်ထုတ်ပြန်တာကြောင့်ဇန်နဝါရီလက virus ကူးစက်ပြန့်နှံ့ကြောင်းတရားဝင်ကြေညာပြီးနောက်ပိုင်းအ ਨੇ စုံနှုံးထားပဲဖြစ်ပါတယ်ကိုရိုနာကပ်ဘေးဟာအာရှကနေဥရောပဆီကူးစက်ပြန့်နှံ့ပြီးဇာတာပရီနေ့အထိတရုတ်နိုင်ငံမှာသေဆုံးသူဥည်ရဟာ3248ဦးရှိတာကြောင့် တေဆု death, ံးသူ3400ကျော်ရှိနေပြီဖြစ်တဲ့အီတလီနိုင်ငံဟာဗိုင်းရပ်စ်စတင်တဲ့တရုတ်နိုင်ငံထက်တေဆုံးသူပိုများခဲ့ပြီးဖြစ်ပါရယ်တရုတ်နိုင်ငံတွင်မှကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားသူပေါင်း၈1000နီးပါးရှိနေပေမယ့်ဒီရောဂါကြောင့်နာမကျန်းဖြစ်သူဟာ8000အောက်သာရှိပါရယ်ဒါပေမဲ့လည်းတရုတ်နိုင်ငံဟာပြည်ပကနေကူးစက်မှုတွေထပ်ဖြစ်လာမဲ့ရောဂါဒုတိယလှိုင်းရင်ဆိုင်ကြုံတွေ့မှာကိုစိုးရိမ်နေစေဖြစ်တာကြောင့် ပီကျင်းပါဝင်တဲ့တဲ့အချို့မှာနိုင်ငံတကာကလာရောက်သူတွေကို၁၄ရက်ကြာယောဂခြေကျုပ်အဖြစ်တားရှိရရဲ့ရှိနေပါတယ်